ဒီပညာတွေအရှိန်မြင့်ပြောင်းလဲလာချိန်မှာမြန်မာနိုင်ငံရဲ့ကြော်ညာဈေးကွက်ကလည်းဒီပညာတွေအသုံးပြုလို့ဖုန်းနှင်းဆင်လာကြော်ညာကနေဒီဂျစ်တယ်ကြော်ညာလုပ်ငန်းစီဦးတည်လာနေပါပြီ။ဒီဂျစ်တယ်အလီဒီမျက်နှာပြင်တွေအယ်စီဒီဖန်သားပြင်တွေနဲ့ကြော်ညာလုပ်ငန်းကဘာတွေအားသာချက်ရှိနေလဲ။ကွန်ပျူတာရဲ့ထိရောက်တဲ့ဝန်ဆောင်မှုနဲ့မက်ဆေ့ချ်ကိုစားသုံးသူတွေစီထိရောက်ရောက်ပို့ဆ
ကျွန်တော်တို့ဒီ message တစ်ခုခုပေးတာအဲ့တော့ကျွန်တော်တို့ဒီအချိန်တိုတိုပြန်มาပေးတယ်ဆိုတာကျွန်တော်တို့ right advertising ဖြစ်ဖို့လိုပါတယ်ခင်ဗျာ digital media ကိုဘယ်လိုပဲတုံးတုံးကိုယ်နဲ့အသုံးမဝင်ဘူးကိုယ့်ရဲ့ target customer ကိုမထိရောက်နိုင်တဲ့နေရာမှာအသုံးပြုမယ်ဆိုရင်သူဒီဒါ wrong way ဖြစ်နေတဲ့အတွက်ဘယ်လိုမှအချိန်တိုတိုပြန်มาမထိရောက်နိုင်ပါဘူးအချိန်တိုတိုပြန်มาထိရောက်ဖို့ဆိုရင်တော့ကျွန်တော်တို့ဒီသင့်တော်တဲ့target market တစ်ခုကိုတင့်တော်တဲ့ media တစ်ခုအသုံးပြုပြီးတော့တင့်တော်နီးလန်းနဲ့ကြော်ညာမှာအဲ့ဒီ impact တုံးလုံးအထိမှကျွန်တော်တို့ဒီအချိန်တိုတိုအတွင်းမှာ2C ကိုရောက်ပါတော့ခင်ဗျ MCI company ဟာကြော်ညာ agency တွေစီးပွားရေး company တွေအတွက်ကြော်ညာရိုက်ကူးတာကနေ LCD ဖန်သားပြင်တွေနဲ့ဖြစ်စေ LED မျက်နှာပြင်တွေနဲ့ဖြစ်စေဘေဘုတ်တွေနဲ့ဖြစ်စေကြော်ညာတဲ့အခါအစားအဆုံးဝန်ဆောင်မှုပေးနေတဲ့ company အဖြစ် digital ကြော်ညာလုပ်ငန်းမှာစတင်ခြေချခဲ့ပြီလို့ဆိုပါတယ်သမရိုးကြသတင်းစာတွေမှာပရင်ကြွညာတွေတမျိုးတည်းကိုပဲအသုံးပြုနေမယ်ဆိုရင်ပြောင်းလဲနေတဲ့ဤပညာဆက်သွယ်ရေးခေတ်မှာကိုယ့်ရဲ့ကုန်ပစ္စည်းနဲ့ဝန်ဆောင်မှုလုပ်ငန်းတွေနောက်ကျသွားမှာဖြစ်တယ်လို့ကိုအာကမျိုးကျော်ကဆိုပါတယ်။ Digital advertising ကိုအသုံးပြုမယ်ဆိုရင်တစ်အချက်ကကျွန်တော်တို့ဒီကနအူးမှာဝန်ကုန်ကြနည်းနည်းပို့များမယ်ခင်ဗျာ။အနည်းအချက်ကကျွန်တော်တို့အဲ့ဒီအတွက် long term မှာကုန်ကြစည်တက်တာလာတဲ့အတွက်ကြာလာတဲ့အမြတ်တို့ဒီ frequency နဲ့ကြော်ညာတဲ့အခါမျိုးတွေမှာအချိန်အခါများစွာကျွန်တော်တို့ information တွေ update လုပ်တဲ့အခါမျိုးတွေမှာပုံမူကြီးကောင်းကြတဲ့တက်တာလာတဲ့ပို့ကြော်ညာနိုင်လာမယ်ပို့အသုံးပြုလာနိုင်မယ်အဲ့တော့ modern အခုလိုခေတ်ကာလမျိုးမှာ digital advertising နဲ့မကြော်ညာဘဲနဲ့ရခင်ရှေးဥစွဲပုံစံနဲ့ကြော်ညာနိုင်မယ်ဆိုရင်ကိုယ့်ရဲ့ပြိုင်ဘက် competitor ရဲ့ digital marketing ကိုအသုံးပြုပြီးကြော်ညာနေတဲ့ online တွေ LCD တွေ LED တွေနဲ့ကြော်ညာနိုင်မယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းတွေဒါအပေါ်ကတော့နည်းနည်းကြံခဲ့တယ်လို့ခေါ်ရမယ့်ပုံစံမျိုးဖြစ်နေပါတယ်ခင်ဗျာ digital ကြော်ညာလုပ်ငန်းကိုအစအဆုံး package လိုက်ဝန်ဆောင်မှုပေးနေတဲ့သူတို့အနေနဲ့product launching တွေကိုပါတာဝန်ယူပေးနေတယ်လို့ဆိုပါတယ်